Mingla Vashay, TVDO Ligani Biro, Mugateka, Nyalon and Nakamapalare, Cassidy Huba, sorry, near the Mizago, disappeared Mare. Cassidy Huba go to Tangua goes at South Carolina Melbe, Chaloman with Pagira Vipchabare. Cassidy Gum with Paronga, Siamanega, alone and are thinking Yavare. Era Habazonisuro, Cassidy Hubama, Mula Gateka, Nyalon your Nakanyo, Mapake Lubchabare. Tapime, Cassidy Hubas Rekamaliha, the Kego Doy Lupiovame, Lukanako say a pine a good choy in Gaby Mele, Thuwa said that Zakai be up a wago shantan yeti gavare. Thugo Luriga, Tilu Choy Murine Patabiro Mei, Thumaha, Kalaita so be robe, Tigavare. Thumaha, Nisingatega, Tha Mangaliri Lube, Wago Nitangavare. Cassidia, Nimimian Sane, Sapatse, the Chancellor Murie Gopilo Kebiro, Brahi Talem, Mochita Puri Male, Pawan Kebare, Tene Maro, Cassidia, Pitchin Kera Chabi Pite Emago, Accounted for any Shola Kebare, Era Garo, Thumay and the Cowboy Yashi Woodra, Batamazon Chile and Ine, Bazet Ataka Jibiago, Santo Mulu Chimepare. WBTV ga tarin to yaw mimyan ne tu ri ko le kasidi ga tu tiaw de ma haw wu so ra ko ti ye a chaung ne tu a nan ri ko shu shai kwen ya chin ne so re a chaung ne ko pyo pya ke ba de a naw ma ro dilo a kaung myan sei shi de main klei nge ko tabawa de ya chi ye a nan ko shu shai kwen ya bu a twa a chain kala a phyin 3 ne a twa ma 10 chain ga ne 12 chain a thi khwe sei ku ta mu ri khan yu ya me so re a chaung ko sia wan rue ga pyo ba de Any chema, Cassidia, say younger demo machine get up to Biro, two yellow male, woman should be go, so get tagabare. Now Biro, the name of the marigo, two year woman you need a mega, quantima, Nama, Tushiniata, Namata Babu, so be up, you like bare. Pretty Missoino, a neo, a neo, we can take a social nagaya up to Biro, a jayago, a gun is in a bed to get a kamalitaha. မတ်အသက်ဆန်းနှစ်လောက်မှာဒီလိုခွဲစိတ်မှုတွေကိုပြုလို့ရမယ်ဆိုတော့ဝမ်းသာစရောကြောက်စရောဖြစ်နေမဲ့ထင်ပါတယ်။CMC ရဲ့ဒေါက်တာဒေးဗစ်မတ်တဝါဆိုရင်ကစီဒီရဲ့ခွဲစိတ်ဆရာဝန်ပဲဖြစ်ပါတယ်။သူဟာနှာခေါင်းပေါက်လေးချောင်းလန့်ကိုဖန်တီးဖို့အတွက်ပထမဆုံးမျက်နှာကိုကျေအောင်ပြုလို့ရမယ်လို့ပြောခဲ့ပါတယ်။ကစီဒီရဲ့မိခင်ဟာသမီးဖြစ်သူရဲ့ခွဲစိတ်မှုမှာဘေးကလိုက်ပါခ
မလူနာခွဲစိတ်မှုဖြစ်တဲ့အတွက်ကစီဒီနဲ့သူမရဲ့မိခင်ဆွဆန်ဟူပါဟာအင်ကိုပြန်သွားကြပြီးတော့ကစီဒီရဲ့အရေးပြားဟာဘယ်လောက်ထိဆန့်ထွက်မလဲဆိုတာကိုစောင့်ဆိုင်းနေခဲ့ပါတယ်။ဒီလိုနဲ့ခွဲစိတ်ပြီးနှစ်နှစ်လောက်အကြာမှာပဲခွဲစိတ်ထားတဲ့နေရာမှာစိုးရွားတဲ့ကိုယ်ဆက်မှုတစ်ခုဖြစ်ပြီးတော့ Loving Kelsey ုံကိုအရေးပေါ်သွားခဲ့ရပါတယ်။အဲ့ဒီနောက်မှာတော့ကစီဒီရဲ့ဖခင်ဟာသူ့ရဲ့သမီးဟာနာကျင်နေပေမဲ့လည်းအခုဆိုရင်နှာခေါင်းနှောက်တဝိုက်အရေးပြားချက်တွင်ခြင်းဟာအဆင်ပြေသွားပြီးတော့နောက်တစ်ချိန်ခွဲစိတ်မှုအတွက်စီစဉ်ထားတယ်ဆိုတဲ့အကြောင်းကိုပြောခဲ့ပါတယ်။ကစီဒီအသက်73နှစ်ရွယ်ရောက်တဲ့အချိန်မှာတော့ကြီးမားတဲ့မျက်နှာခွဲစိတ်မှုကနေပြန်လည်ကောင်းမွန်လာခဲ့ပါတယ်။အဲ့ဒီနောက်မှာတော့နှာခေါင်းပြုတ်လုပ်မှုအတွက်ခုနှစ်နာရီကြာအောင်ခွဲစိတ်မှုကိုခံခဲ့ရပါတယ်။သူကအနက်ကအရာတွေကိုလုံဆောင်နိုင်တော့မှဖြစ်ပြီးတော့အာယုံခံစားမှုနှစ်ခုမဟုတ်တော့ဘဲနဲ့တစ်ခုသာပျောက်ဆုံးမှဖြစ်လာကြောင်းသူမရဲ့အမေကိုဒီလိုခွဲစိတ်မှုလုပ်ငန်းစဉ်တွေကိုဖြတ်သန်းခြင်းကြောင့်ကိုပြောခဲ့ပါတယ်။သူမဟာခွဲစိတ်ပြီးတဲ့အခါမှာနာကျင်မှုတွေကိုခံစားခဲ့ရပါတယ်။ခေါင်းပီးလာတော့မှနာကျင်မှုတွေရှိခဲ့တယ်လို့ဆိုပါတယ်။အဲဒီနောက်မှာတော့သူမကိုအနက်ခံရဖို့အတွက်စိတ်အလုရှားဆုံးအနက်ကိုမေးတဲ့အခါမှာကက်စီတီဖြေခဲ့တာကတော့နှင်းစီတပွင့်ပဲဖြစ်ပါတယ်။နောက်ဆုံးမှာတော့သူမဟာပထမဆုံးအချိန်သူ့ကိုယ်ပိုင်နှာခေါင်းနဲ့အနက်ခံနိုင်ပြီးတော့အသက်ရှူနိုင်တဲ့ကြောင့်ပုံမိုးတကြွတဲ့ဆဲကျော်သက်အရွယ်ကောင်မလေးတယောက်ဖြစ်လာခဲ့ပါတော့တယ်။အသက်22နှစ်မှာတော့သူမဟာဘွဲ့ရရှိခဲ့ပြီးတော့ယခုဆိုရင်သူမရဲ့နောက်ထပ်ခရီးတစ်ခုဖြစ်တဲ့ရေဒီယိုအသံလွှင့်ခြင်းနဲ့ဝက်ပြူရီဓမ္မအမှုတွေကိုစိတ်ဝင်စားပြီးတော့ဘွဲ့ဒီဂရီတစ်ခုအထိဆက်လက်လေ့လာဖို့ကိုလည်းစီစဉ်ထားရပဲဖြစ်ပါတယ်။အဲဒီနောက်မှာတော့ကစီတီဟာရောလင်းမှာရှိတဲ့သူမရဲ့အထက်တန်းကျောင်းမှာပဲသူမရဲ့ပထမဆုံးအလုပ်ရဖို့အတွက်ကိုမျှော်လင့်နေခဲ့ပါတယ်။အခုတက်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုစိတ်ဝင်စားနှစ်သက်တဲ့ဆိုလို့ရှိရင် like လေးနဲ့ channel လေးကိုလည်း subscribe လေးလုပ်ပြီးတော့အားပေးခဲ့ပါအောင်ရှင်။